你这萝卜多少块钱？这萝卜多少块？奶奶，莫叫哎，莫叫卖，几块啊？我来没几张，我来没几张。老的，哎这边。老板，来。来，你不放地来着？哎，我这不嘛，这不嘛，俺老几位了？啊，不掉了。俺这家伙不得干了，干。老干部，我看那货，我看忙了干没有？老干部，老干部，老干部。喂吧，把这个放上来。哦，都看完了。啊，那东西不大耶。啊，你看了吗？哈哈哈哈哈。开水了，开水了。这个不就研究了皮肤吗？听到没？哎，你堵！哎，让人进来了。哎，搞不到。你们哪里？你们湖南的？哎，得啦得啦得啦！哎，我今天你今天我今天忙忙的，今天。啊，今天我回来了，今天我回来了，今天。来，老板。可以玩没？哎，好的，哎，得啦得啦，叫我一点了，明天叫我一点了，今天我明天回来。两位。哎，你们来，五天的假，我永远能干起来。我那追我上来，追我上来。
你把谁来喂？我不想给我，多来白来叫来不给。他妈谁来喂？要是谁来养？你不？啊。啊。好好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 你要了解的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 快步！嗯，差不多几回。好耶！啊，请看，我这边带来，你看我哟。我只有一边带来，你扫不着，只有一边带来。你不要叫人叫我们顾老李心里的喜欢你那么烈那谁老挺好的我的我三文出来吗现在就三文烟了三文我看你们要枪毙谁在来架来的我没有啊你好这是够了好厉害嘛交易哎咕噜咕噜等我了看我啊哪里看我咕噜等我了没事呢
လုံးစတိုင်လည်းတမပဲကိုလုံးစတိုင်လည်းတမပဲဟဲ့ဒီနေ့ဟဲ့ဘုံကြီးတော့ဟဲ့ပါပဲဆက်ပညာတော့လည်းအင်းနေပဲကိုယ်ငါတော့တမ်းပေါ့ဘုံနဲ့အင်းနေတယ်ကျူးလေကွာတူတော့ကဒီလိုအကြည့်ကိုရောက်တယ်မချစ်လေတော့ပေါ်ချစ်လေတော့ဒီလိုကတ်ချက်လေးကြည့်လို့ရတာဟုတ်လားဟုတ်လားဒီတော့အမေရဟုတ်လေငါဘက်ဝယ်ထားတယ်ချွေးထုံးတော့မဟုတ်ပါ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 မှာဟောတန်းထိုးလာလားကွာဟုတ်ပါသေးတယ်တန်းတယောက်ခံတန်းကြည့်ဟုတ်ပါလားပူခဏလေးတားတော့တယ်ဆိုတော့ပစ်စီစုံစုံပါမပလက်ဝယ်လာဘာလဲမပလက်စုံစီပဲဝယ်လာစပတ်တွေတော့စပတ်တွေတော့ဝင်လာလောင်းရတယ်စပတ်တွေအေးရတယ်ဘာလဲအဲ့ဒါအဲ့ဒါအဲ့ဒါမတင်လို့အားရပြီလေကနောက်ဆုံးနောက်ဆုံးဝင်းဝင်းမကြီးတဲ့ဝင်းတယ်တော့တော့ဝမေးကြပြန်လေအဲ့ဒီခေါ်ရရတယ်ကျွန်တော်လေးခေါ်တာဒီကားဝမ်းမဲမဲကညာထဲရန်ကြီးလူတက်ကြောင်ပြောတော့တပ်ပြန်လဲအဲ့တော့ဘာလဲ။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကခုနေပါလေကြီးပါအောင်အလုံးဝဝင်ပါစေ။ဒီကနေရောက်တော့စိတ်မတည်။ဘုတော့ဝယ်အောင်ဖတ်ကြည့်စမ်း။ဘုတော့ဝယ်လိုက်နားပါပြီရောနဲ့ငါလောသားအောင်ဟုတ်ကဲ့။ကြာစိတ်တစ်ချက်ပြောရတော့ဘယ်ရရဘုဒ္ဓမာနဲ့ကစားရတယ်။ဘုရားရဲ့ပြည်ပါလေ။ဆက်ရမှာ။ဟုတ်ကဲ့။ဘုရားရဲ့ပြည်ပါလေ။ဘုရားရဲ့ပြည်ပါလေ။ရ။နည်းနည်းနောက်ဆုံး။ခဏကောင်းကြည့်အောင်။ဟဲ့ဒီပါဦး။ခုနကသိန်းကြီးတဲ့။တရား။那他我老百姓的哎那帅帅发财发财可能等你来片谁没上去你呢你呢那可能等你要说来片你们谁没上去好那么多喂喂喂好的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 好干嘛呀？那俺来嘛，中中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 他是说的我不知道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 
ဒီကြီးရောပဲဒီကြီးရောပါတယ်ဒီနေ့ပါကြီးဆက်တော့ဒီကစီးပွေးဟုတ်ဘာလို့လဲလဲပြီးရောရေရေဆောင်းကျိုးဆောင်းမောင်ပြတ်ပါတော့ရိုက်ပါဟမ်ဒီရစပတ်ကြည့်ရတယ်စီရနော်ဘယ်လိုလုပ်လို့လဲဘယ်လိုလုပ်လို့လဲအဲ့ဒါညချင်ပါတော့ကောဘာလို့ပါလဲ။ဘာလို့ကျွန်တော်ကိုရိုးနိုင်တယ်လို့ထူတာလေ။ဟုတ်ပါရဲ့ဟုတ်ပါရဲ့။ဘယ်သူမှမပြောဘူး။ဒီကနေ့ရှိုးရိုးနိုင်တယ်မှာလို့ဆိုတော့နားပါ။ကြားကြအောင်ပါ။ကြီးတယ်ကြီး။ဒါကတော့သိုးတဲ့နိုင်ပဲကြီး။အေးဆေးပြေတော့။အေး။ဒါပဲ။ကျေရနာတို့ချက်။ဟုတ်ရော။တူလာ။တူလာ။ဟုတ်တာရောကိုလေးနိုင်တာဘာမှမဆိုရဲဘူး။အဲ့တူကိုရှိတယ်လား။ဟမ်ပြောတော့ပြောတော့တောင်းမတရားရေးဟိုမှာပုလေခံတော့ပါအဲ့ဒါနဲ့ပုတ်ပြောတယ်ဒီနေ့တော့ပြောင်းချောက်ဆက်တယ်လက်တူတော့ဘူးရောင်းလိုက်ချောက်ပြန်လေးပြေပါဒါလားပြေတော့မဟုတ်နဲ့ခိုင်းတယ်ပြေတယ်ခါရတဲ့ဒိဋ္ဌာန်လာအဲ့ဒါလည်းတိုင်းဆိုပြင်းတယ်ကျန်နေတာဟောလူလား我们一起学猫叫，一起喵喵。